ပဲဦးနိုင်ငံမှာဆိုလို့ရှိရင်ဂျီလီလို့ပြောလိုက်မယ်ဆိုရင်ကိုရီကာကိုပြေးပြီးတော့မြင်ကြမယ်လို့မျှော်လင့်မိပါတယ်။ဒီနေ့မှာတော့ဂျီလီကနေထုတ်လုပ်ထားတဲ့ကိုရီကာမဟုတ်ဘဲနဲ့ EV ကားနဲ့မိတ်ဆက်ပေးမှာဖြစ်ပါရှင်။ဂျီလီကနေပြီးတော့2019မှာ Geometry နာမည်နဲ့ Beijing Auto Show မှာစတင်ပြီးတော့ Geometry A ဆိုတဲ့ EV ကားကိုစတင်ပြသခဲ့တာဖြစ်ပါတယ်။အခု2020မှာဆိုလို့ရှိရင်လည်းဒါ Geometry C ကိုစတင်ပြီးတော့ထုတ်လုပ်ထားတာဖြစ်ပါရှင်။ဒီနေ့တဲမိတ်ဆက်ပေးမှာကတော့ Geometry C EV ကားပဲဖြစ်ပါရှင်။ဒီဇိုင်းอ่ะကြည့်လိုက်တာ ਨੇ ရိုးရှင်းတယ်ပြီးတော့ဆွဲဆောင်မှုရှိတယ်ကားတစ်စီးလုံးကိုခြုံပြီးတော့ကြည့်မယ်ဆိုလို့ရှိရင်လည်းတကယ်ကိုပရီမီယံအကောင်းစားအမိုက်စားကားဆိုတာကိုတန်းပြီးတော့ခန်းစားရမှာဖြစ်ပါတယ်ကားမှာဆိုလို့ရှိရင်သူကရှေ့မီလုံးနေရာလဲ LED တွေပဲဒီအရှိရဲ့မီလုံးပုံစံတွေကသူက blade shape ပုံစံမျိုးကိုအသုံးပြုထားတဲ့ပုံစံမျိုးလေးဖြစ်နေရပေါ့နော်လေခွင်းရကောင်းတဲ့ပုံစံမျိုးလေးဖြစ်တယ်အရှိတစ်ခုလုံးကိုခြုံကြည့်မယ်ဆိုရင်တော့တကယ်ကို EV ကားတစ်စီးမန်းကိုအရင်မသိတာရဲ့ဒီဇိုင်းမျိုးလို့လည်းဆိုလို့ရမှာဖြစ်ပါတယ်ဒီကားရဲ့အရှိရာဆိုလို့ရှိရင်တော့အားလုံးပေါင်း14ပေရှိပြီးတော့ wheel base ကဆိုလို့ရှိရင်တော့10ပေရှိပါတယ်ဒီကားကဆိုလို့ရှိရင်သူက ground clearance ဆိုရင်5လက်မခွဲဝန်းကျင်ရှိရပါတော့ပြီးရင်အမြင့်ကလည်းဒါ5ပေကျော်လောက်ရှိမယ်ပေါ့နော်ပြီးရင်သူ့ရဲ့ဘင်းကဆိုလို့ရှိရင်18လက်မအလွိုင်းနေဖြစ်တယ်ပြီးရင်သူ့ရဲ့ site ကတော့ဒါအလယ်လက် SUV Gardesi ရဲ့အရွယ်စားလို့လည်းပြောလို့ရရပေါ့နော်ပြီးရင် SUV Gardesi မှာဆိုလို့ရှိရင် ground clearance က5လက်မခွဲဆိုတော့အရင်မြင့်တဲ့ဒဲတော့မပါဘူးလို့သတ်မှတ်လို့ရရပေါ့နော်ဒီမှာသုံးထားတဲ့ brake တွေကတော့ disc brake တွေဖြစ်ပြီးတော့သူကရှေ့ရောနောက်ကိုဒီ brake တွေသုံးထားဖြစ်ပါတယ်ဒီကားဆိုလို့ရှိရင်သူ့ရဲ့အရှိတ်ဘက်နဲ့အနောက်ဘက်ကနေကြည့်မယ်ဆိုရင်တော့ဒါရိုးရှင်းရှင်းပုံစံမျိုးလေးလို့ပြောလို့ရရပါတော့။ဒီဘက်ကနေကြည့်မယ်ဆိုလို့ရှိရင်တော့သူ့ရဲ့အပေါ်ခရုံးတန်းလေးတွေကဒါနှိပ်စင်းသွားတဲ့ပုံစံလေးဆိုတော့ကွာသူကခုပုံစံမျိုးလေးလို့ပြောလို့ရရပါတော့။ကြည့်ရတယ်နည်းလေးမိုက်တယ်လို့ခံစားရတယ်။အဲ့လိုပုံစံတွေကြောင့်လေဒီအတွင်းကန်ကတော့ကျင်းသွားမယ်လို့ထင်ရရပါတော့။ဒါပေမဲ့အတွင်းကန်မှာဘယ်လိုရှိလဲဆိုတော့တို့ဒါအတွင်းကန်မှာဝင်ကြည့်ရဲ့ခါကြမှာသိရမှာဖြစ်ပါတယ်။ဒီကားကဆိုလို့ရှိရင်သူက keyless system ပါတာဖြစ်တဲ့အတွက်ကြောင့်အခုတော့အနားဒီမှာလော့ဖွင့်စရာမလိုပဲနဲ့အနားရောက်ပြီဆိုတာနဲ့သူက auto point နဲ့ system လည်းပါတယ်။ဒါအပြင်သူ့ရဲ့ဒီလက်ကင်ကလေးကိုအနားလေးကိုဒီထိပြီးတော့လေဖွင့်လို့ရတဲ့ system ပါတယ်ပေါ့နော်။သူ့ရဲ့ဒီလက်ကင်လေးကပုံမှန်ဆိုရင်ဒါအပြောက် design လေးလုပ်ထားတဲ့အတွက်အရန်လှအရန်မိုက်တယ်။ဒါအပြင်တဲ့ဒီမှာအကြိုက်ဆုံးအချက်တစ်ခုအနေနဲ့ဆိုလို့ရှိရင်လေကားမှန်တင်ဖို့မိခဲ့သူတွေအတွက်ဆိုလို့ရှိရင်လေပေါ့နော်။ကိုကအဝေးရောက်သွားပြီကားတော့နဲ့ဝေးသွားပြီဆိုရင်သူက auto မှန်နေကုန်တင်ပြီးအဲ့ဒါအခုဒီ modern အတွက်ဆိုရင်လေအရန်ကိုအဆင်ပြေ system ပဲဖြစ်ပါတယ်။ဒီကားဆိုလို့ရှိရင်သူ့ရဲ့အနောက် design ကတော့ရိုးရှင်းရှင်းလေးနဲ့အရန်မိုက်တယ်ပေါ့နော်။ကြည့်ရတာ simple ဖြစ်တယ်ဒါအပြင်သူ့ရဲ့နောက်မီးလုံးอ่ะဆိုလို့ရှိရင်လေ through type feather shape ပုံစံလေးလို့လည်းသူ့ရဲ့ website မှာဖော်ပြထားရဲ့ဒါရင်မကသေးပဲနဲ့ဒီ line လေးอ่ะဆိုလို့ရှိရင်တော့ EV car တော်တော်များများမှာဒါမြင်တွေ့ရတဲ့ EV car တွေရဲ့ဆွဲဆောင်မှုရှိတဲ့အချက်လို့လည်းပြောလို့ရပါတယ်သူ့ရဲ့နောက်ဖုံးကတော့သူက manual ဖြစ်တယ်ပြီးွားလို့ရှိရင်သူအရင်လည်းမလေးတဲ့တော့ကွာ main ကလေးတယောက်တွက်ဆိုရင်လည်းအဆင်ပြေအမြင့်ကလည်းအရင်မမြင်တဲ့အတွက်သူဒါ main ကလေးဆိုလို့ရှိရင်အရင်အခြေပြိုက်ပိုင်ထောက်ဆရာမလိုဘူးပေါ့နော်ပစ္စည်းတင်ချထည့်တဲ့နေရာလေးကလည်းအရင်လည်းမကျင်းပဲနဲ့အနေတော်လေးဖြစ်တဲ့အတွက်ပစ္စည်းထည့်ရတာလည်းအဆင်ပြေရဲ့ဒီဟာလေးကတော့သူက manual ဖြစ်တဲ့အတွက်မလို့ချင်လည်းသူကဖြုတ်ထားလို့ရတယ်ပစ္စည်းထည့်တာများလို့မဆက်ရင်လည်းထိုင်ကုန်တွေကိုခောက်ပြီးတော့လည်းဒါပစ္စည်းထည့်လို့ရသေးရဲ့ပြီးရင်သူရှိမှဆိုလို့ရှိရင်တခါတည်း spare part အနေနဲ့ဒီမှာဒါမီသက်ဆေးဘူးနဲ့ဒါပြီးွားရင်ကကားဘေးလေးဒါထောက်တိုင်တွေအကုန်လုံးပါတယ်ဒါအပြင်ဦးဒီမှာဆိုလို့ရှိရင်လည်းသူကဒီစိတ်ကလေးလည်းထည့်ပေးထားတာဖြစ်ပါတယ်အခုဒီကားမှာဆိုလို့ရှိရင်ပေါ့နော်ဒါအတွင်းပိုင်းကိုကြည့်ရတဲ့အချိန်မှာပထမဦးဆုံးသတိထားမိရတော့ဒီမှာအသုံးပြုထားတဲ့လေသာတွေဖြစ်တယ်ပေါ့နော်ဒီလေသာဆိုရင်လုံးဝတကယ်ပရမီယံဆန်နဲ့အကောင်းစားလေသာတွေကိုအသုံးပြုထားရဲဆိုတာကိုခံစားရတယ်နောက်တစ်ခုအနေနဲ့အရောင်အနေနဲ့ဆိုလို့ရှိရင်လေသူက new color လေးဖြစ်ပြီးတော့အသုံးပြုတဲ့အခါမှာတော့နည်းနည်းလေးတည်တည်ချာချာလေးနဲ့အဲကင်တွယ်မှသာလျင်အပေတီခံမယ်ပေါ့နော်ထိုင်ကုန်တွေမှာဆိုလို့ရှိရင်လေအသုံးပြုထားတဲ့လေသာကလုံးဝကိုတကယ် premium grade ဖြစ်ပြီးတော့သူ့ရဲ့ဒီလေသာမှာအသုံးပြုထားရမှာအပူအေးပေးတဲ့ system လေးလည်းထည့်သွင်းထားတယ်ဒါအပြင်ထိုင်ကုန်ကဆိုလို့ရှိရင်လေသူက auto adjustment တွေပြုလုပ်လို့ရအောင်လည်းထည့်သွင်းပေးထားဖြစ်တယ်ပေါ့နော်အသုံးပြုလို့ရအောင်လို့ USB ပေါက်တွေ Type C ပေါက်တွေကိုလည်းထားပေးထားတယ်နောက်ခုကတ်ဟိုဒါအနေနဲ့ဆိုရင်လေအခုလိုမျိုးလေးဒါကတ်ဟိုဒါအသုံးပြုလို့ရအောင်လုပ်ပြီးတော့အခုလိုအပြောက်ဒီဇိုင်းလေးလုပ်ထားတယ်ရမ်းမိုက်ပဲပေါ့နော်ဒီမှာ wireless charger အသုံးပြုလို့ရအောင်လည်းထားပေးထားတယ်နောက်တစ်ခုအနေနဲ့ဆိုရင်သူ့ရဲ့ဒီ box မှာဆိုလို့ရှိရင်အရင်လည်းမကြည့်ဘူးအရင်လည်းမသေးပဲနဲ့အနေတော်လေးဖြစ်အောင်ပေါ့နော်ပြုလုပ်ပေးထားတယ်အဲ့တော့တကယ် premium center ကိုခံစားရရပေါ့နော်အခု steering မှာဆိုလို့ရှိရင်လေကိုက steering ကအရင်လည်းမကြည့်ဘူးပေါ့နော်အဲ့တော့အနေထားအတော်ပဲအဲ့တော့ကန်ရတာလည်းအဆင်ပြေရနောက်ခု steering adjustment က manual ဖြစ်တဲ့အတွက်ကိုစိတ်ကြိုက်ချိန်လို့ရတယ်ဒီ driver display မှာဆိုလို့ရှင်တူအားဘလောက်ရှိရနောက်ထပ်ဘလောက်ဆက်ပြီးတော့သွားလို့ရရဆိုတော့အသေးစိတ်ကအစားဒီမှာကြည့်လို့ရရပေါ့နော်။ကြားမှာဆိုလို့ရှင်တူအရန်မိုက်တာက panoramic roof ပါပေါ့နော်။ကိုကဒါအပြင်ရဲ့အလင်းအောင်လေးနဲ့ကားမောင်းခြင်းပြီးတော့ချီးခြင်းနဲ့တူတက်ဆိုရင်အရန်မိုက်တယ်ပေါ့နော်။နောက်ထပ်တစ်ခုပြောပြပေးခြင်းတဲ့နေရာတော့ဒီမှာဆိုလို့ရှင်သူ့ရဲ့ sound system အနေနဲ့ဆိုရင်လဲ speaker တွေကဒီ boss တစ်စိတ်ကိုအသုံးပြုထားတာဖြစ်ပြီးတော့ speaker က၈လုံးတော့ပါဝင်ထားတာဖြစ်တဲ့အတွက်တကယ်ကိုအတန် track အားရောဒီ bass တန်ဒီ beat တန်ဒီအကုန်လုံးအရန်မိုက်တယ်ပေါ့နော်။သူ့မှာဒီ LED တွေကလည်းဒီတချင်းပေါ့
music board mood ပြီးတော့ LED တွေကလည်းပြည့်ပြီးရဲ့အဲ့ဒီ system အရင်မှိုက်ပါတယ်ခုဒီမှာ display အနေနဲ့ဆိုလို့ရှိရင်လည်းသူက 12.3 လက်မှရှိပြီးတော့ဒီ infotainment အပိုင်းမှာဆိုလို့ရှိရင်တော့ဒီကားပုံလေးကိုနှိပ်လိုက်ပြီးဆိုရင်အရင်ဆုံးမြင်ရမှာက driving mood new energy ev vehicle control window vehicle information ဆိုပြီးသူကထည့်ပေးထားတယ် driving mood ကိုနှိပ်လိုက်တဲ့အခါမှာ eco plus eco sport ဆိုပြီးတော့ဒါ၃မျိုးမောင်းလို့ရမှာဖြစ်ပါတယ်ဒါအပြင်ကို driving mood ပြီးရဲ့အခါမှာတော့ဒါ new energy တို့ဘာလို့တခြား setting တွေထည့်ထားရပေါ့နော်ထိုင်ခုံပုံလေးကိုနှိပ်လိုက်ရင်တော့ဒါ hud sound ပြီးဝင် seat နဲ့ wireless charging တွေနဲ့ပတ်သက်တဲ့ဒါ setting တွေကိုအသေးစိတ် display မှာတခါတည်းထည့်ပေးထားတယ် CRI ပုံလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်တော့သူက ibc aka နဲ့ဒါ lane keeping assist ပေါ့နော်ပြီးရင် AEB အပြင်တခြားသောဒါ system တွေကိုထည့်သွင်းပေးထားဖြစ်ပါတယ် air con အနေနဲ့ဆိုရင်လည်းဒီ display ကနေပြီးတော့ air con ဘေးဖေညာအကုန်လုံးကိုချိန်ညှိပေးလို့ရတယ်ပြီးရင်ဒီ air con ရဲ့ထိုင်ကုန်အပူအအေးတွေအကုန်လုံးလည်းဒါချိန်ညှိလို့ရအောင်လို့ထည့်ပေးထားဖြစ်တယ်ဒီကားရဲ့ menu မှာဆိုလို့ရှိရင်လည်းသူကအဓိကပါဝင်ထားက Apple CarPlay ပြီးဝင် Android Auto ဒါပြင်တခြားသော360 camera နဲ့ပတ်သက်ပြီးတော့ချိန်ညှိလို့ရတယ်လည်းထည့်သွင်းပေးထားတယ်360 camera မှာဆိုရင်ကိုကလုံးဝအပြင် resolution ကိုကြီးကြီးလေးလေးပြက်ပြက်သားသားနဲ့ကိုကြည့်လို့ရမှာပေါ့နော်ဒီမှာ360ရတယ်ကိုစိတ်ကြိုက်လှဲ့ပြီးတော့လေဒါကိုကားရဲ့ဘေးပတ်လည်းအနေထားရအကုန်လုံးချိန်ညှိပြီးတော့ကြည့်လို့ရမယ်ပြီးရင်အရှိအနောက်တိတိချာချာလေးလည်းတစ်ခုချင်းစီကြည့်လို့ရအောင်အသေးစိတ်လုပ်ပေးထားတယ်အဲ့ဒီအတွက်ကြောင့်ဒီမှာဆိုရင် 360 ကင်မရာနဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်တကယ်ကို resolution ကောင်းပြီးတော့ကြည်ကြည်လင်လင်ပြက်ပြက်သားသားနဲ့မြင်ရတယ်ပေါ့နော်မြင်ခွင့်ကိုတိတိချာချာမြင်ရတယ်တခြားဒီ system တွေလည်းပါဝင်ထားသေးရပေါ့နော်အဲ့တော့တဲ့တို့အနောက်ပိုင်းမှာရောဘယ်လိုမျိုးအနောက်ခန်းမှာဘာရီရှိအောင်လဲဆိုတော့သွားကြည့်ကြမယ်နော်အခုဒီကားရဲ့ဒါနောက်ခန်းမှာဆိုလို့ရှိရင်လည်းပေါ့နော်အခုထိုင်ကုန်ကတက်တောင်တက်တာရှိရယ်ပြီးရောလို့ရှိရင်သူ့ရဲ့လေတာတွေကလည်းတကယ်ကိုပရီမီယံဆန်ပြီးသားဆိုတော့ဒါပြောကြရမလို့တော့ပေါ့နော်ပြီးရောနှစ်ယောက်ထိုင်လို့ရှိရင်တော့တည်တည်ချာချာလေးတက်တောင်တက်တာထိုင်နိုင်ပြီးတော့သုံးယောက်ဆိုရင်နည်းနည်းလေးကျက်မယ်ပေါ့နော်ပြီးရင်ဒီမှာသူကလက်တင်ခုံလည်းပါတယ်လက်တင်ခုံမှာဆိုလို့ရှိရင်လည်းကက်ဟိုတာနှစ်ခုပေါ့နော်ထည့်ပေးထားရယ်ပေါ့နော်ပြီးရောမလို့ရင်လည်းဒါတိမ်းထားလို့ရရပေါ့ပြီးသွားလို့ရှိရင်သူ့ရဲ့ဒီ leveron အနေနဲ့ဆိုလို့ရှိရင်လေအရင်ဟိုကျင်းနေတယ်မှာမပါဘူးဒီခြေောက်အနေထားအဆင်ပြေပြီးသွားလို့ရှိရင်ဒီအမိုးအနေနဲ့ဆိုလို့ရှိရင်လေခေါင်းနဲ့ဒါလွတ်တဲ့အနေထားမှာရှိရပေါ့နော်ဒါပြီးသွားရင်တော့ဒီကတော့ပုံမှန်ထိုင်အောင်စီတင်မှာပါပြီးသားအဲကွန်တစ်ပေါက်ပါတယ်ပြီးသွားရင်တော့ဒီမှာ USB ပေါက်နဲ့ဒါ power outlet ဘုတ်တစ်ခုပါတယ်ပေါ့နော်ပြီးသွားလို့ရှိရင်ဒီထဲမှာတော့ဒါဖုန်းတွေဘာတွေတစ်ခုပစ္စည်းထည့်လို့ရအောင်လုပ်ပေးထားခွက်ကလေးဒီဘေးမှာလည်းပါတယ်ပေါ့နော် speaker ကတော့ဒီမှာဘယ်တလုံးညာတလုံးအပေါ်တလုံးအောက်တလုံးလေးလုံးထည့်ထားတာဖြစ်ပါတယ်အခုဒီကားဆိုလို့ရှိရင်ပေါ့နော်ဒါဆက်ဆက်မောင်းတဲ့အချိန်မှာမြင်ရတဲ့မြင်ကွင်းနေနေဆိုလို့ရှိရင်တကယ်ကိုရှင်းလင်းပြီးတော့ရမ်းမိုက်တယ်ပေါ့နော်ပြီးရင်ပယ်လာတွေကလည်းအချိုးကွေမှာဆိုလို့ရှိရင်လုံးဝကိုဒါကွေမနေဘူးအဲရှင်းရှင်းလင်းလင်းနဲ့ကိုအေးစစ်စစ်မောင်းလို့ရတယ်ပေါ့နော်ဒီကားရဲ့ CRI ကလုံးဝကိုအချိုးကွေမှာလင်းမနေဘဲနဲ့မောင်းရတာပေါ့ပေါ့ပါပါရှိတယ်ပေါ့နော်ပြီးရင်သူ့မှာထူးခြားချက်တစ်ခုကကြတော့သူကဂီယာကကြတော့ပုံမှန်ကားရဲ့လိုမျိုးဒီအလယ်မှာပါတာမျိုးမဟုတ်ဘဲနဲ့ဒီ wiper တွေအသုံးပြုလို့ရတယ် wiper တို့ signal တို့ပြတယ်လို့မျိုးသူ့ရဲ့ဒီညာဘက်ချမ်းမှာသူ့ရဲ့ဂီယာကိုထည့်ထားပါဘောเนาะအဲ့ဒီကြောင့်ဂီယာကိုထူးထူးခြားခြားလေးဒီ wiper တွေ signal သုံးတယ်လို့မျိုးသုံးပြလို့ရအောင်ထည့်ထားတာဖြစ်တယ် blind spot ပါတာဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ဒီ batman ကနေမမြင်ရရဲ့ဘောเนาะဥမာကားတွေဘာတွေလာရဲဆိုလို့ရှိရင်လေသူကအချက်ပြပေးရဲ့ဒီ driver display မှာဆိုရင်လေသူကကားပုံလေးနဲ့ပါဘောเนาะအချက်ပြပေးရဲ့အလန်းလေးတွေလည်းမြည်ပေးရဲ့ဘောเนาะအဲ့တော့အဲ့ system အရင်မိုက်တယ် driving mode က3ခုတောင်ပါတယ် eco eco plus နဲ့ sport ဆိုပြီးတော့ဘောเนาะ driving mode 3ခုတောင်ပါဖြစ်တဲ့အတွက်ကို highway သွားတဲ့ခါမှာဆိုလို့ရှိရင်လေဒါတကယ်ကိုကွာကိုကြိုက်တဲ့အမုတ်ကိုပြောင်းပြီးတော့မောင်းလို့ရတယ်ဗောနော်အဲ तू ကအခုသက်ကြည့်ရသလောက် suspension ကောင်းတယ်လို့ပြောလို့ရတယ်ဗောနော် तू ကဘာဖြစ်လဲဆိုတော့အရှိမှာဆိုလို့ရှင် mufferson တုံးပြီးတော့နောက်မှာ twist spring ကိုတုံးထားတာဖြစ်တဲ့အတွက်ကြောင့်အခုဂျိုင်းနေဘာတွေမှာဆိုရင်လဲကွာ तू ကလုံးဝငိတ်ပြီးတော့ကားအသစ်ဆိုမှာကွာလုံးဝငိတ်ပြီးဣပြီးတော့အရမ်းမိုက်တယ်နောက်ဆုံးချက်ကတော့လီဘာကိုနင်းနင်းတယ်လို့အရန်ရောက်တယ်ပါအဲ့ဒါကအရန်မိုက်တဲ့အချက်ဖြစ်ပါတယ်အခုဒီကားရဲ့ပေါ့နော် battery capacity က80 kilowatt ဖြစ်ပြီးတော့သူ့ရဲ့ range က485 kilometer လို့ဖော်ပြထားရပေါ့နော်ဒါဒီ485 kilometer ဆိုတာကအဲပုံမှန် EV တွေမှာဆိုလို့ရှိရင်သူတို့ရဲ့ဖော်ပြထားတဲ့ kilometer ထက်ကိုပို့ပြီးတော့နည်းနည်းညော့နေတယ်ပေါ့နော်ကိုသုံးရင်သုံးတော့လောက်ကုန်ကြရဆိုတော့ဒါပေမဲ့ဒီကားမှာထူးခြားချက်ကကြတော့485 kilometer ဆိုတာကသူက WLTP range ကိုဖော်ပြထားတာပဲဖြစ်တယ်ပေါ့နော်တကယ်အသုံးပြုလို့ရတယ်တခြားမအဲကုန်းနေပဲဖြစ်ဖြစ်ဘာဖြစ်ဖြစ်ဘာလို့သုံးလုံးဝသုံးပြလို့ရတဲ့ K
กิโลเมตรพอเบียร์ฮาระตู้เอ๋ดเก้ NEDC range ก็จ้ารองายังอาเซพี่เด้พอเบียร์ฮาระงายังอาเซมาเลียชิสังกิโลเมตรที่อุดาตู้ยาเลยส่วนตะเกี่ยวไม่เด้range พี่เด้ตะเกี่ยวเลยดี range กูตะเกี่ยวจะบอกจามีไปดีก้า solution เนาะ0 to 100กู 7.7 seconds ตัดหลินจามีเมลูดาเปียวท่าละพี่พี่รออัตวินเชียง solution เลย DC เนี่ยอัตวินเมย์ solution 30ยาไก่น้องกันนี่80ยาไก่น้องกูนายว่าเผยจามีมาพี่พี่ AC เนี่ยอัตวินเมย์ solution เนาะ900ไก่น้องกันนี่80ยาไก่น้องกู10นายจ้าอัตวินနိုင်มาဖြစ်ပါတယ်အခုဒီကားကဆိုလို့ရှိရင် तू อ่ะ air bag ကလည်း၈လုံးတော့ပါတာပေါ့เนาะအပြီး तू อ่ะဒီမှာ lane keeping assist ကလည်း၃မျိုးတော့ပါတယ်ဒါအပြင်သူ့ကိုလည်း lane keeping assist ကိုကိုမလို့ခြင်းလည်း on off လုပ်လို့ရတယ်ပေါ့เนาะပြီးတခြား brake နဲ့ပတ်သက်တဲ့ ABS EBB ESC D TPMS ပြီးရင် BOS တို့လိုမျိုးဒီ feature စုံစုံလင်းလင်းလည်းပါဝင်ထားတာကိုလည်းတွေ့ရတယ်အဲ့အတွက်ကြောင့်ဒီကားကဆိုလို့ရှိရင်တကယ် safety ပိုင်းမှာဆိုတော်တော်လေးကိုစုံစုံလင်းလင်းပါတဲ့ကားတစ်စီးလည်းဖြစ်တယ်ဒီ geometry စီမှာဆိုလို့ရှိရင်ပေါ့เนาะခြုံငုံပြီးပြောရမယ်ဆိုရင် design မိုက်အနေနဲ့ဆိုရင်ရိုးရိုးချင်းချင်းကိုကြိုက်နှစ်တက်တဲ့သူတွေအတွက်ဆိုရင်အယမ်းမိုက်တဲ့ design ပဲဖြစ်တယ်။ဒါအပြင် safety ဘိုင်းအနေနဲ့ဆိုရင်လည်း तू อ่ะတကယ်ကိုစိတ်ချရပြီးတော့ EV car တစ်စီးဆိုပေမဲ့ तू သွားနိုင်တဲ့အကွာအဝေးကလည်းတကယ်ကိုမိုက်တယ်ပေါ့เนาะ။အဲ့ဒီတော့ကြောင့်အခုဒီ geometry စီစီးနဲ့ပတ်သက်ပြီးတော့အသေးစိတ်နဲ့ဈေးနှုန်းတွေကိုစုံစမ်းမေးမြန်းလို့ရှိရင်เนาะ Geely မြန်မာ showroom မှာတွားရောက်ပြီးတော့စုံစမ်းမေးမြန်းနိုင်ပါရှင့်။